你这冲动呀，其实不苦，哪有那啥吃的盈利？你那生意超了，那冲的是不苦，因为哪有那点是那些得了的精神力。也是看我这里面讲的这几个方面，为了你的这些大家是看就这样要命的那点要生死欲嘛，原来每到那张牙就老板面耍脾气，我都没有。这段期间跟我们聊三表都没得事，好多没得这样做，要命也耍这个。你怎么看那帮西藏里藏到这样长这个？这三单有关联系，家人呢都是这样咯。家人呢都等啊，把他们都等就是要都是那个帮助的。家人呢都等是这样咯，都等母婴那个呗，记得差不多。也是我捕捉到阿片那个，我家那家只有家嘛，然后那个后面那捕捉，也是我阿勇有约，或者留在地方面家没有西边秘密的西方的，那种老木里的，也是我阿勇就差不多，没有西边开一个古多呢，没哪个古多阿勇。तेजो दी दोगरो न्यना परं बरंटा मावहो तेजो दी दोगरो न्यना परं बरंटा मावहो करो बयादा निबाना ओदेशा दोगरा करा ना ढोंगा इकोगे ना गोकेती गाने में शालु ने म्यादु ई โอซายาเดซูเปตโตมุตโตพะยะชินโกรอมญะจิติอะโรญะนะตัตตะวะคะวินสินเยจิงโกลอมินปิญญะตะนะโรมุลัตโตมะกรุณาโตติเตโซติโตมะชองตาอังคากะจัตจันโนโซอะติภิเวอะโรปะยะตะนิพพานังเลลัมมีลောက်อะนิยောက်ละยิเมมาปิยัมญะนิพพานโก อเดซาลุตะโกลัมมะยุเวโพโลต้วยตาเปซ่อควายุโจกะระตะมันโลเมยะกะมะจันอะอะทุจาลองแกผิจินดอมุตอปารมีดอเปกโกกะระกะระดอลิเตชีเกยิกะตะเตญญะฉิงเตยิสิ้นเสร็จผิจินดอมุละเยปะระดันตุระบาโตอิอะโจโกอาวะหอ โอเซนเยมุเอเลยุชุละเยอมุปาลุงยั่วส่องดอมุเกบาตอธัมมกวันตัมยะโกเกงาโกเกยิงาเนมะชะลุเนมะตุอิโอซายาตะสุภิโตมุตอทุบยะชินโกตอมะจีโกเมยามะกันเตยะหอเตยะนาฉิจะกุงตอตารอตะมีดอเบยะระเวตอตุติ นะโมกายวสีมโนชินะเยเอสลีญุจุลิสโสโมกาชีโคอุญญะจาปาโตติยัสวาเปยาเปยาเอเดนะทิสสะวิเสนะอิตังทุกขังปะทุจันหิโอมันโตวะสีทิสสะปะนามะสะกะตุโกจุปัตตะเสปูโซยะตังปุตุสิรินะ ตระสวนโดจองตัมเปปิโลยะยะนะเปียเปียเปียมาเมจ้วยกัมเมอุตองลงสงในเป็ดกองตอปานีโนยอหิตรอสินเมญะยะกวะตุยะกวะตัมเมญะญุเนตุญุเนตัมเมปีเนตุปีเนตัมเมไตนตุไตนตัมเมญะไนงันตุไนงันตัมเมกะบาตุกะบาตาตุติตัปปะอันตระโยลงสงตอเปปะอันตระยันตวยมันตัมเมญะตุติวินาตันตุเป็งจาเปตุยิมะติกะตะกะตุเป็งสินลุจองในจะวาติ निरोगा योगा का दई माला कहीं जा पाते निरोगा दुखा जा दुखा पाऊ माला कहीं जा पाते
เนวิยาสังเวทันตยันตุเกปุมาเลกิวิจาวาสิอิโลกาสะสุญญีปุมาเลกิวินิจาวาสตัปปะทุกขานันลุชันตันตะชันตัปปะมาชันตะดุติมิญญาลาสวาโตเมชันตาโพชันตันนิมาชันตะโกเอเยดิสายาวในอองโจจาอะโดเนจะสิโกญาติ Okay, Riya Bo, Nyam Nyam, Cha Cha Cha. Riya Bo, Nyam Nyam, Cha Cha Cha, Nyiru, Khana Koko. Padom Yu Jame. Tanayi Adwema. Tadadaya Go, Shikha, Bira. In a point of honey that they are of. That's all, yes. Listen, our horror with it, they are of. Put the arrow on your book. Janya Mama Chilo, now when Yaja, the good old Chilo, not talk when Yaja. Udo Losura. Kudu si da boko ma kudu lolo ya. Kudu si tu kudu yu sura sika lolo. Ji kudu kamo ga kudu daga kudu dema amin ma so kudu. Pahin lo dana cha tila ga mnyate, tila cha tamacha ga mnyate, tamacha ga mbatana ga. Vipadara gama chandeya sura ka amya soma jin. Tuto diya jin. Luda maani jin po kati. Lurang ha jiteya po ato po singo in sani. Vahadana le lurang ma pao. Tacho vahadana baare ma jimshe. The shoot the shoe book would be channel. Wather Nale Pam, a look would be looking. Oilu Jaro Wather Nale Pam. ตัวเล็กๆจริงๆจริงๆจากกูอยากเป็นกูสไลด์มาหนูเดียวเยอะสไลด์วาดนาสูดาหมวยหลังก็ได้กูว่าปานาปีตาอเมริกาเนี่ยก็หมวยหลังได้ชิงกับสามีบริทันีนูซิกับปาเอบริทันีนูซิสูดาลองเลยปีตาอธิบวารีจีวารีมาลูลูกเชตามบ กูตัวบารมีเด็กขำมาบ่ายบาลูชินเนี่ยเยอะเกินอ่อมอ่อมจะสู้ติดลูกชินจ้ะมาอ่อมจะสู้อ่อมยันเนี่ยมาลูกจ้ะจะสู้อ่อมเนี่ยอ่อมลูกเลยลูกไปหนูเดียวหอดเดียวจ้ะนั่นเองไปหนูไต้หวันตั้งไงจีนจุดนี้สิจุดการอ่อมยันจุดการอ่อมยูมา ว่าแต่นาฏิบาลถ้าไม่กูขอเลยเดี๋ยวนี้กูจะเป็นแต่โอ้โหสิ่งมันซ่าเอ็ดฮะอาจจะอาจจะขอเลยเดี๋ยวนี้สักการีกูจะเป็นแต่โอ้โหน่าเลยอ่ะมาพี่สารีง่ายใจสารีปริยัติดีมีอะไรจุดเจนเลยมาท่านแต่เบี้ยไม่ Nale ao mahopi. Eta ha. Jipisipan ba ma velao ben joza ben niyata ala. Pshamana. Ate nozi. Kajamudu miya swafiya jila. Tabi dada kama daga kama yoni kama binyu kama parita. Kama kari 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 kari
တရဝမန္တမေအနန္တရူတိကန္တာတိအမိကန္တာပဲကန္တာဤကိုရအထဆိုကံဒီပါကံလဲမိတယ်ကလျာဏဝကောင်းတဲ့ကံတော်လည်းကောင်းပါပကံဝမကောင်းသောကံတော်လည်းကောင်းကံတစ်ခုရှိသူ့ကိုအကျိုးပေးနေတာကကံတစ်ခုရှိနံပါတ်1ကလျာဏဝကောင်းတဲ့ကံဒီနေ့တရားဟောတရားနာနေကြတဲ့တို့သူတော်ကောင်းတယ်တို့ကောင်းတဲ့ကံကတို့ကိုအကျိုးပေးတာသဘောပေါက်တယ်နော်ပါကံကအကျိုးပေးတာလားကောင်းတဲ့ကံဒီကောင်းတဲ့ကံသည်ယသက်ပံလို့တသက်ပံလို့ဒီလိုအကျိုးပေးနေလိမ့်မယ်လို့တော့မဆိုဖြတ်နဲ့ဟုတ်ကဲ့လားကိုတို့ဒီဘုန်းကြီးတို့တရားထဲမှာပြုလှလာတဲ့ကံတရားတွေကအသိပ္ပာယ်တွေကကိုတို့တို့လို့ယတသမတ်တဲ့တန်းပြီးပုံပါမုံစပရစေနာစေနာသုံးမှာပြတ်သားတဲ့ပုဂ္ဂိုလ်ကနည်းတယ်အခါကျန်ပုံပါစေနာအာကောင်းပြီးတော့လူစေလူစေခဏမှာပျက်စီးသွားတာရှိလူပျက်စီးသွားတာရှိစေစေနာတွေပြတ်သွားတာရှိလူပြီးတဲ့ပြန်တော့လည်းပဲစေနာပျက်စီးသွားတဲ့ပုဂ္ဂိုလ်ရှိနော်အဲ့ဒီတော့ပုပ္ပစေနာရဲ့မုံစစေနာအပရစေနာစေနာသုံးပါရှိသလို့အကျိုးပေးကလည်းပဲပထမအရွယ်မှာအကျိုးပေးမယ်ဒုတိယအရွယ်မှာအကျိုးပေးမယ်တတိယအရွယ်မှာအကျိုးပေးမယ်ဒါတသက်တာတနေ့တန်နဲ့ပြောရင်မနေ့ပိုင်းမှာစိတ်တွေတက်ကြွလို့ဒီတရားတွေအားထုတ်ဖို့စိတ်တက်ပိုက်ဆိုင်ရာစိတ်တက်တက်ကြွကြွဖြစ်နေဒါဥပ္ပစေနာလို့နေ့လယ်ပိုင်းကြပြန်တော့စိတ်မဝင်စားဘူးပြင်ပြီးတော့အဲ့ဒီတာကောင်းတယ်အဲ့ဒီလိုဆိုရင်ခန္ဓာညာပြီးတော့နေခြင်းနဲ့အတ္တမောစစေရနာလေးပစ္စည်းပြီးပြန်တော့လဲညနေပိုင်းကြပြန်တော့လဲအိုးတော်တော့ပါပြီနော်ဒီမှာညနေအနားယူလိုက်အဲ့ဒါအစေနာပစ္စည်းသူစေရနာလေးတွေပျက်စီးခဲ့သလိုအကျိုးပေးတွေကလည်းပဲဘာဖြစ်တယ်ပျက်စီးတယ်စေရနာပြတ်တောက်ပြတ်တောက်သွားနေသလိုအကျိုးပေးကလည်းပဲပြတ်တောက်ပြတ်တောက်ဖြစ်နေစဉ်းပြေးနဲ့အစေးမပြေးနဲ့ပြန်ချိုင်းဘလို့အာမထင်ပါဘူးအဲ့ဒါစိတ်တွေခဏခဏအပြောင်းလဲတွေညာနေစိတ်ကလေပြီးတော့ပုထုဇဉ်တို့ရဲ့စိတ်ဆိုတာကထက်များသောအားဖြင့်ကုသိုလ်အာယုံမှာနေတတ်တဲ့အရှင်ကနည်းတယ်ဟုတ်တယ်လားပါပတမေရမတိမနောလို့ပြောတာကိုဘုရားကပုထုဇဉ်တို့ရဲ့စိတ်တည်တဲ့မကောင်းတဲ့အာယုံမှာပင်များများနေတတ်တယ်မကောင်းတဲ့အာယုံဆိုတာလောဘဖြစ်เสียအာယုံဒီဒေါသဖြစ်เสียအာယုံဒီမောဟဖြစ်เสียအာယုံဒီနော်အဲ့ဒီလိုအစင်းနဲ့ပတ်သက်ပြီးတော့မြင်เสียနဲ့ပတ်သက်ပြီးလောဘဒေါသမောဟတွေဖြစ်เสียကြသိကြစီဒီနာနာအတန်လေးကြတဲ့အတန်တက်အကြောင်းရင်းခံပြီးတော့လောဘတောတမောဖြစ်တယ်။နံစိတ်စာစိတ်ရာနာကောင်းသည့်ဉာဏ်ဤတောစိတ်အာယုံနဲ့ဒွါရနဲ့တိုင်တိုင်းတဲ့တိုင်းမှာကောင်းတဲ့အာယုံပေါ်တဲ့အရှင်ကနည်းတယ်မကောင်းတဲ့အာယုံကမြတ်တယ်။နော်ဒါကြောင့်မို့လို့တမာတိအရှင်မရသေးတဲ့ပုဂ္ဂိုလ်ဟာခဏခဏမကောင်းတဲ့အစီရင်ကြီးခဏတော့ဝင်တတ်တယ်မိမိရစကန်လာစေနှောင်းအောင်မှာအထုတကယ်အောင်လို့ဒါပေမဲ့ရောက်လာပြန်တော့အကြောင်းမျိုးနဲ့အချိန်လေးတွေချောရှင်းတာတချိန်လောက်နာမှောက်ခိုးလို့ရအစီအစဉ်တချိန်လောက်ကအဲ့ရမှာသွားပြီတောင်းတယ်လည်းအဲ့ဒါလို့အဲ့ဒါဟာစိတ်ပိုင်းဆိုင်ရာပါဖြစ်တယ်တခြားတက်ပစ္စည်းဟုတ်ကဲ့လားဘာပစ္စည်းလဲအဲ့ဒီတရားတတ်ဒီပစ္စည်းပြီဆိုရင်အကျိုးပေးတွေကလည်းပဲပစ္စည်းတယ်ဆိုတော့ကောင်းပြီနော်စေတနာဆိုတဲ့ဥစ္စာကနေရာတည်းမှာစီတန်းပြီးဖြစ်တာပေါ့ပုထုဇဉ်တို့အစိတ်ဟာတခါတည်းရန်ချက်တာနဲ့တခါတည်းရန်ချက်တာကြောင်းလွဲတွေရှိစိတ်ကလေပုထုဇဉ်စိတ်တွေဘာဖြစ်လဲအကြောင်းလွဲတွေမြန်တယ်ကတဲ့အချို့ပုဂ္ဂိုလ်တွေယောဂီတွေပြင်နေရသူပုဂ္ဂိုလ်တွေအသားလေးရုပ်ကိုပိတ်ပြီးတော့အိတ်နေတာရှိတယ်
ယောဂရတုပုံသဏ္ဍပိတ်ပြီးဒီတိုင်းမလို့ခေါ်တာထားပဲအဲ့နေနဲ့ယောဂီတွေရှိသေးတယ်ပြီးတော့မှဒီကနေ့မှချလာပြန်ဖွင့်အဲ့ဒါလို့ယောဂီတွေ့နေရတယ်မှန်သားတယ်မှာပေါ့အဲ့ဒါတွေဟာစေတနာကလေးတွေပျက်စီးနေလို့ရှိရင်အကျိုးပေးပါဖြစ်တယ်ပျက်စီးတတ်တယ်ဒါကြောင့်မို့လို့စေတနာ၃ပါးညီညီခြားသောကောင်းကျိုးမှန်သမျှအနန္တာနော်စေတနာကိုဘာနဲ့တွဲရသလဲမေးဝိရိယနဲ့ပေါ့ပညာနဲ့ပေါ့ရင်းစိတ်မြပေါ်လာလို့ဆိုဒီတသံတရားလုံးကဘယ်လောက်ပြင်းခဲ့ပါလဲနေတသံတရားလုံးမှာဘာလို့ဘယ်လောက်ကြီးလောဘအလိုဒေါသအလိုမောအလိုလက်နေခဲ့ပါလဲတဏခိုင်းတာလုံးလာလို့အိမ်မင်းဟာကြီးလို့အိုနေရအိုလာပြီးနာလာပြီးတနေ့ဒီမှာတည်ကြီးစုနဲ့တည်ရအောင်ကိုယ့်ကိုယ်ကိုဆုံးမရတယ်နော်ပြီးတဲ့စိတ်ရောက်လာပြီးဆိုအိုတယ်ဆိုတာကအသက်ကြီးတဲ့ပုံစံဆိုလိုသည်မဟုတ်ဆန်နဲ့ချီတဲ့ပုဂ္ဂိုလ်က17နှစ်တည်းရောက်လာလို့ရှိပိုလာတာဟုတ်ကဲ့လား15နှစ်ရှိတဲ့ပုဂ္ဂိုလ်က16နှစ်တည်းကိုဝင်လာရင်အဲ့ဒါပိုအိုလာအသက်20ကကျော်ရင်တရက်ကျော်ကျော်နေတော့ပိုအိုလာတယ်ဟုတ်ကဲ့လား20ကျော်ရင်30တည်းရောက်လာတာပေါ့အရွေးရောက်တာကဘုကလွန်ချန်လို့မရဘူးလေသုတ်ချလို့မရဘူးလေသူတက်တန်းလေးတဲ့ရက်နာရီလေးနာရီရဲ့လက်တံလေးဟာတရားဓမ္မတွေနောက်ဆုတ်လာရှေ့တိုးလာရှေ့ကိုပဲတိုးတယ်နာရီလက်တံလေးဟာရှေ့ကိုပဲတိုးတိုးတိုးပြီးတော့သွားတယ်အဲ့ဒါလို့ဘုန်းကြီးတို့ခန္ဓာတရားဓမ္မတွေခန္ဓာရဲ့လမ်းစဉ်ဟာလည်းပဲတရက်နဲ့တရက်တူရက်လာခန္ဓာအနေထားပြောတာနော်ကိုယ်သတိထားကြည့်သတိထားကြည့်သို့တော်သတိမထားမိရင်တော့ကိုယ့်ဟာကိုယ်ဘာဖြစ်သူမှမဟုတ်သေးဘူးအမကြည့်သေးဘူးအဲ့ဒါရွယ်ကောင်းပါသေးတယ်အဲ့ဒီမှန်ရက်တည်းယုဝတိယုဝတ္တမတ်တော်နော်အရွယ်လေးကောင်းရင်လည်းအရွယ်လေးကောင်းတယ်ဆိုပုဂ္ဂိုလ်ကဘာဖြစ်တတ်တယ်မှန်ရက်တည်းတဲ့ဟုတ်ကဲ့လားပစ္စည်းဥစ္စာရှိပါပစ္စည်းဥစ္စာတွေမှန်ရက်တည်းရာထူးဌာနနာရှိပြန်တော့ရာထူးဌာနနာနဲ့ပတ်သက်ပြီးတော့မှန်ရက်တည်းနော်နာမကြီးတို့နာမကြီးတဲ့နာမကြီးဘုံကြီးတဲ့နာမကြီးတာတဲ့အချင်းကြီးပြောကိုနာမကြီးတာကိုသောင်းကိုမှန်ရက်တယ်ဘိန်းတို့သာသနာဝါနရှင်ရတော်တွေကြတော့ငါတရားဟောကောင်းတာပဲငါတရားပဲငါမှတရားဓမ္မတွေညာကြီးဘုသူအေးဆိုင်ဆရာတို့လဲအဲ့ဒါမှန်ရက်ကုသိုလ်တော်တိုးပွားမှုလားအကုသိုလ်တွေတိုးပွားမှုလားအကုသိုလ်တိုးပွားမှုဒီစိတ်ကြောင့်ဟုတ်ကဲ့လားငါဆိုတာမရှိနော်အကြောင်းကျိုးညီညွတ်လို့သာသနာကျုပ်ပြုလုပ်ငန်းကိုဆောင်ရွက်နိုင်တယ်မို့လားဘာကိုအကြောင်းရင်းခံလို့အကြောင်းကျိုးညီညွတ်လို့ပြန်ပြောပါဘာညီညွတ်လို့အကြောင်းကျိုးညီညွတ်လို့ဒီသာသနာကျုပ်ပြုလုပ်ငန်းကုသိုလ်ပေါင်းမှုတွေပြုလုပ်ခွင့်ရဟုတ်ကဲ့လားဒီအကြောင်းမညီညွတ်တော့ဘူးဆိုရင်ဒီလုပ်ငန်းတွေလုပ်လို့ရပါအောင်မရဘူးငိုတောင်းလို့မရဘူးဒါကြောင့်မို့လို့အကြောင်းကောင်းမှအကျိုးကောင်းပြီ။နားလည်တယ်နော်။ဘုရင်တို့ဆိုရင်ကိုလုတ်တင်လုတ်တဲ့အလုပ်ကိုများများလုပ်။ဘာလို့ကို့မှာအခွင့်အရေးကောင်းနေလဲ။အတိတ်ကကံကောင်းနေလဲ။နော်။အတိတ်ကကုသိုလ်ကောင်းမှုလေးထောက်ပံ့ထားတဲ့အတွက်တာကုသိုလ်လုပ်တယ်ကိုစိတ်မမှန်လုပ်ပြုလုပ်ခွင့်ရနေတာ။ဒီကံဟာတစ်သက်လုံးဒီလိုကောင်းနေမယ်လို့ဘယ်တော့မှမဆိုခဲ့ရဘူး။ကံညံ့တဲ့အရှင်ဖြစ်လာကံညာမပြောနဲ့ဒီခန္ဓာကသုံးလို့မရတဲ့အရှင်ကြီးဖြစ်လာရအောင်ဟုတ်ကဲ့လားခိုင်းလို့မရတဲ့အရှင်ကြီးရှေ့မှာရောက်လာအောင်အခုပင်လယ်ပေါ်တဲမှာညင်ညင်လေးထိုင်နေနောက်ဆိုရင်ဒီလိုညင်ညင်ထိုင်ခြင်းမထိုင်လို့ရတော့တချို့ဆရာတော်ကြီးဒီကနေ့တက်တော်ကြီး88နှစ်ရှိတဲ့သိန်းနာဆရာတော်ကြီးဆိုလူပဲရောက်လာတော့ဆရာတော်ကြီးရဲ့ထိုင်ရတာဘယ်လိုရှိတန်ကိုမဖြစ်တော့ဆရာတော်ငါးပါးသီလနဲ့ဟောတာမကောင်းအစမရပါဘူးဘာရောတကြီးအာနေတော့ဆုတ်လို့ပါမယ်ကံနေဆုတ်ထားကိုဟုတ်တယ်လားကံဆုတ်ရရင်လို့ရှိရင်ရုပ်ပိုင်းဆံရလဲဆုတ်ရတဲ့တရားဓမ္မတို့ဒီနေ့ကပြောခဲ့တယ်ပေါ့
干嘛搞哩？又嘛搞偏了？干安内啦嘞？又安内啦？就别想呀，都罗什么疲劳 ？OK 啦。大家莫罗干搞呢？不过啊，干搞年搞多嘛，只骨头肉骨头差。老家几下，阿得苦也嘛，搞呢数量不行，嘛搞。搞得六六六呢？嘛搞不？喏。大家莫罗，故事克里古，阿弥陀，你下边道，那边老知识，我印度的卡点表达的多，我印来看看那表吧，就这个他妈的西亚罗的西亚，这边道路，这卡点加罗西这边路，那地买买的七八的，这边道曼那七六的毛八五的，这边道江门的牛路。在山里面吃的，他们地困也地过，身边都当熟悉的没有人困了吧？表扬，把那记录保护，看那报告了，保持起那边呢，在山里吃的，要找到家嘛呗，一样，养鱼的，我下来养。我说把路保护好了，保护干啥了？那边记录给山里吃，那边这边的保护的，那我也有。看得了，这边的。我外面了了，没把握片，知道吗？这就教你的，咱东安里的，你还是在这我帮着东西，然后下楼都困了，对吧？当晚呀，人家下楼都把下来，他就不用叫了，遇到这就光了。我说这卡过了，这卡，你这卡过过了，改过没改过？我多大片了，下楼啊？没把握片，这遇到个这就不能难为你了吧？表扬，遇到的遇到个。我跑那边，地当那边没修，所以那边一路没修，土公我没干一片，没干一片。晚上来时候，就看见高年这个龙标的，没高年这个龙的标价。看见跑改变，人家也是干的标的，八零年零年标的，没看明的这个龙的标价。哎喽，过年一年没修，所以还得跑没干一片，就那边没修，没干一片。下到跑了，地跑那干点，食堂面的时候干一点。但是碰到这边，那么一路没修，这边了，为什么没办？这边了，满那几路没，这边了，阿哥都偏买不过年夜，当我们家亲。哥都光屋楼的，哥都呢，你的不过的，哥都楼那个楼起，哥都偏买不过嘛，不帮起。阿哥都偏买不过，没帮起，是他来嘛表情，变慢了路 ，OK 了。阿勇来说，这个还蛮得气的。过得那个多嘞呀，就那个得那个谁来多嘞了？得那多多嘞，多多嘞嘛，嘛讲嘞，阿哥多嘞，对国家这边比弄嘞，是毛多无嘞。不也不话哈，讲嘞，楼顶嘞，没人理我们。孤独偏这样嘞，你个对呀没？孤独偏没楼顶的话，起码个对面个如果上多嘞，好干啦。我那的干嘛的？我对面人对个起码上土里的喏，一路么了不喏，新年那一年时间，多少人苗归到都看样子谁都谁都要都看样。阿路里的这样好里的，不过这样的不过的嘛，起码对面个就说你的都。阿在咱狗那里，好的啦，阿在咱狗干那里哈，一路干部为了嘛偏了不回头。然后大家没路，孤独跟高里的起码孤独偏买路的，慢慢路，好点喏。年高跟高的嘛，跟高的起码孤独路的慢慢路。干年年年路是孤独路的路偏嘛？喏，年里年偏多比，干大几的所有多比少的，几路的路现在是东西，干年多比少的。阿哥都问老百姓：“这天的哪来么？哪见到我进来么？见到？这个么？常把我那点样的我谁个问啥了？阿别了都问了不？但阿久别个娘心多难过，这小的小宝宝的，俺以为是弄阿了，阿爹还是干的问了老多。俺那里老几片多来看，这下的俺那为多来不顾多少事，俺那为多来，哈把别了都问了没变了。”哦，那个啥的，个个都没个啥的，喜欢一个啥的，俺都是神经病的家，阿皮溜溜的都嘛，几这样阿弟弟个阿丑奶奶，孤独巴拉米扎卡，所有光明，
အဲ့တော့ကံဆိုတာအမြဲတမ်းကောင်းတယ်လို့မှမှန်တယ်ဟုတ်တယ်လားကုသိုလ်အခွင့်အရေးကောင်းလို့ရှိမှအလုပ်လုပ်ရကုသိုလ်အခွင့်အရေးတွေပေးတဲ့အချိန်မှာအခွင့်အရေးကိုယူထားရဟုတ်ကဲ့လားထို့အခွင့်အရေးသည်လူတိုင်းမရနိုင်အကြောင်းကျညီညွတ်မှဒီအခွင့်အရေးကိုရရှိမယ်နားလည်တယ်နော်ထို့အခွင့်အရေးဆိုတာပြောခဲ့ပြီကံတရားအတိတ်ကံပစ္စုပန်ကံကိုရှိတော်လည်းပြီးတော့အတိတ်ကံတရားတွေကအာကြည့်မယ်ဆိုကုသိုလ်လိုမှာအကုန်လုံးတော်လည်းပြီးတော့အတိတ်ဘဝနဲ့ကုသိုလ်ကောင်းမှုနဲ့ပြီးအကုသိုလ်ကံတွေမှာအကျိုးပေးလာပြီဆိုရင်မှဘာကုသိုလ်မှမလို့ဖြစ်တော့နော်မကောင်းတာတွေလှုပ်လာသူတဲ့တရားမဲ့လှုပ်တွေလှုပ်လာမဲ့သူ့ဆောက်ပွေရမဲ့လှုပ်လို့လာသူတစ်ပါးတားမြတ်တားမဲ့တားမြတ်တားလေးနဲ့ပြမတဲ့အလုပ်တွေလှုပ်လာဘုရားအတော်လှုပ်တာမဲ့ဘိမဲ့ကတော့လောစာအယက်ဒီဝေစီဝါတွေတောက်သုံးတဲ့အရှင်ရောက်ပါချင်ဘောပစ္စည်းကတံပစ္စည်းသွားပြီတိလကံနေပစ္စည်းသွားပြီဟုတ်ကဲ့လားတိလမရှိဘူးဆိုရင်တမာတိဖြစ်ပါဦးမလားမဖြစ်တော့ဘူးတမာတိမဖြစ်ဘူးဆိုဝိပဿနာညာပေါ်ပါဦးမလားမပေါ်ဘူးเนาะဒါကြောင့်မလို့အရာတိုင်းမှာဒီစိတ်ကလေးကိုမလုပ်ရမှလည်းမင်းအမြဲတမ်းစောင့်စည်းရစောင့်ချောက်ရတယ်ပြည့်ပြင်းရတယ်အဲကဒီစိတ်ကိုဆုံးမလို့ရတဲ့ပုဂ္ဂိုလ်ကချမ်းသာတယ်လို့ပြောဟုတ်လားစိတ်ကိုဆုံးမလို့ရရင်ဘာဖြစ်တဲ့စိတ်ကိုဆုံးမလို့မရတဲ့ပုဂ္ဂိုလ်ကဆင်းရဲဒါကြောင့်မလို့အခုလို့တရားလေးနားဖြစ်တဲ့တရားလေးကျင့်ဖြစ်တဲ့ဆိုတာဘာကိုပြုပြင်ဖို့အတွက်စိတ်ကိုပြုပြင်ဖို့အတွက်ဒီတော့မြတ်စွာဘုရားရှင်ကကြည်တရားတော်မြတ်ကိုဓာရဏတရားတော်ဓာရဏသုတ်တံတရားတော်မြတ်ကိုဇေတဝံအကြောင်းတော်မြတ်မှာဟောပြတယ်ပရိသတ်၄ပါးကိုစုံပြီးတော့နေတဲ့ရှိပေါ့ယံတို့တဲ့အပြန်တင်တို့အားဆောင်ထားရမယ်တရား၄ပါးကိုဟောထားကြပြီဟောခဲ့ပြီဟုတ်ကဲ့ပေါ့များခဲ့ပြီသင်တို့ဆောင်းကောဆောင်းကြရဲ့လားယမိနော်အဘိယသင်တို့ကိုဆောင်းထားမဲ့တရား၄ပါးကိုဟောခဲ့ပြီတော့ဟောထားပြီပြီတဲ့ဆောင်းထားကြရဲ့လားလို့အဲ့တလို့ဘုရားကမေးတော့ဘုရားတော်တပါးကရက်ဆောင်ဘုရားတပည့်တော်တို့ဆောင်းထားပါယဟန်အဘယမင်းရဲ့စကလုံးကိုဘယ်လိုများသင်တို့ဆောင်းထားကြသလဲအဆောင်ဗျာတဲ့လောကမှာအိုစီနာစီတီစီချက်တော့အဝိဇ္ဇာတဏ္ဍတရားတို့ဖြင့်ဥဆောင်မှုဖြင့်ဖြစ်ပေါ်ထားသောဤယုံနာနှစ်ပါးတို့စက္ကန့်နဲ့စက္ကန့်နဲ့ဖြည့်ပြီးတော့ပစ္စည်းနေတယ်ကြီးခန္ဓာကိုယ်ဤသည်အဖန်ဖန်ထက်တဲ့ဖြစ်ပြီးပစ္စည်းနေရပစ္စည်းနေထူးထူးဖြစ်နေရပြည့်နေရတယ်အဖန်ထက်တဲ့တပည့်တော်တို့ကျင့်ပြီးဆောင်နေပါတယ်ဗျာဒုက္ခသစ္စာကိုထောက်ပေါ့နော်ဒီနေ့ဘုန်းကြီးတို့သူတော်ကောင်းများသစ္စာတရားလို့ဆိုအဲ့ဆိုဘုရားကဒီယမိတ်တိတန်ရုပ်ထဲမှာသစ္စာတန်ရုပ်ဆိုသစ္စာတရားတွေပဲဟောထားသစ္စာ၄ပါးကိုအဓိကဆောင်ပြီးတော့ဟောပေးတယ်ဘုသစ္စာတရားတွေကိုမိမိဉာဏ်ထဲမှာပေါ်လွင်အောင်အကဲခတ်ထားမယ်ဆိုနံပါတ်1တပည့်တော်ပထမဆောင်းထားတဲ့တရားတော်မြတ်ကအဝိဇ္ဇာတဏ္ဍာတို့ရဲ့လက်ချက်ကြောင့်ရရှိထားသောဤခန္ဓာကိုယ်ကြီးသည်အမြဲမပြတ်ဒရဇ္ဇဖောက်ပြန်ပျက်စီးနေတဲ့ဒုက္ခသစ္စာဒီဖောက်ပြန်နေတဲ့ပျက်စီးနေတဲ့ဒီခန္ဓာပေါ်မှာသ
သူရင်းညာတို့ဖြင့်အကဲခတ်ပြီးတော့ကြည်နေတယ်တပည့်တော်ထိုင်တပည့်တော်ထိုင်ပြီးတော့လည်းပဲဒီယုံဉာဏ်တို့ဘောမှာထိုးထိုးထွေးထွေးကြည်နေတယ်အမြဲမပြတ်ချစ်တင်သဘောကိုကြည်နေတယ်ပြည့်ရှင်းသဘောကိုလည်းကြည်နေတယ်သူဖြစ်သဘောပြည့်သဘောလေးတွေကိုထိုင်လို့ကြည်နေတယ်ရက်လို့ကြည်နေတယ်စင်ကြံဖြင့်ကြည်နေရပဲလျောင်းပြီးတော့လေတခါတည်းကနာမကျန်းဘူးဖြစ်ပြန်တော့လျောင်းပြီးတော့ကျင့်ရပြန်ဘာကိုသိဖို့အတွက်ကျင့်တယ်လဲလို့မေးရင်ဒုက္ခသစ္စာကိုသိဖို့အတွက်ဘာသစ္စာကိုသိဖို့အတွက်အရေးကြီးတာဒုက္ခသစ္စာကိုသစ္စာ၄ပါးထဲမှာဒုက္ခသစ္စာကိုသိဖို့ဒီအရေးကြီးတယ်နော်ဘာကိုသိဖို့အတွက်ဒုက္ခသစ္စာကိုပိုင်းခြားသိဖို့ဒီအရေးကြီးဒုက္ခသစ္စာကိုပိုင်းပိုင်းနိုင်နိုင်ချင်းချင်းလင်းလင်းသိချင်နားလည်ဘူးဆိုရင်ဟုတ်တယ်တပါဒီခန္ဓာဒုက္ခသစ္စာရရင်စွတ်တောင်းပါအောင်မတောင်းတော့နော်ဒီခန္ဓာဆင်းရဲခြင်းအမှဆင်းရဲနေတဲ့သဘောတူဖူးဖူးထွင်းထွင်းကွဲကွဲကိုယ်ပိုင်ညာဖြင့်အကဲခံပြီးတော့မြင်နေတဲ့ပုဂ္ဂိုလ်ဒီတွေ့နေတဲ့ပုဂ္ဂိုလ်သဘောပေါက်နေတဲ့ယောဂီပုဂ္ဂိုလ်ဟုတ်တယ်တပါဒီခန္ဓာကိုယ်ကြီးအလိုမရှိဘူးခန္ဓာဖြစ်စီမဲ့အလုပ်တွေမလုပ်တော့ခန္ဓာရစေတတ်တဲ့စုတွေဘယ်တော့မှမတောင်းတော့ဘာဖြစ်လို့တော့ဒီခန္ဓာကိုယ်ဟာမကောင်းတာကိုမကောင်းမှသိဟုတ်ကဲ့လားမိမိခန္ဓာဖြစ်ဖြစ်ခန္ဓာဘဝတွေကိုဖြစ်ဖြစ်ကြည်တန္တရာတစ်ချောင်းလို့လောကတစ်ချောင်းလို့မှာရှိနေကြတယ်လူခန္ဓာပြောပြောအနခန္ဓာပြောပြမခန္ဓာပြောပြောခန္ဓာတို့မိဒီမှာအမြဲတမ်းစဉ်းနေဟုတ်တယ်လားအခုခန္ဓာ၅ပါးပဲမဟုတ်လားခန္ဓာ၅ပါးကိုပဲလူလို့သမုဒ္ဒိနယ်ပဲထဲမှာသမုဒ္ဒထားတယ်နတ်ရယ်လို့သမုဒ္ဒဲနာမပညာအဖြစ်အမိနာမပညာပဲလူရယ်နတ်ရယ်ပြမရယ်လို့သမုဒ္ဒထားတယ်ဟုတ်တယ်နော်အမှန်ကလူလည်းမဟုတ်ဘူးနဲ့လည်းမဟုတ်ပြန်မာလည်းမဟုတ်ဘူးခန္ဓာ၅ပါးသာဟုတ်ဘာဟုတ်တယ်ခန္ဓာ၅ပါးသာဟုတ်ဟုတ်ကဲ့လားတို့ခန္ဓာ၅ပါးကိုသစ္စာဖွဲ့တော့ပါသစ္စာရှိဒါဆိုရင်လူလည်းမဟုတ်ဘူးနဲ့လည်းမဟုတ်ပြန်မာလည်းမဟုတ်ဘူးပါသစ္စာသာဟုတ်ဒုက္ခသစ္စာအဲ့ဒါလို့ပညာကိုနှုတ်ပြီးတော့ပညာကိုဖြာပြီးပရမတ်အာယုံဖြင့်ခန္ဓာကိုယ်ရဲ့သဘောကိုမြင်ရတို့တရားဆိုတဲ့အလောက်ကဒီပညာကိုဖြောက်ပြီးပရမတ်ရောက်အောင်ကြိုးစားရတယ်နော်ပညာကိုဖြောက်ပြီးတော့ပရမတ်ရောက်အောင်ကြိုးစားရပရမတ်ကိုကြည်တာကိုတရားနာတယ်တရားအထုတ်တယ်ဆိုတာပရမတ်ကိုကြည်တာပရမတ်ဆိုတာအချက်မရှိဘူးနော်အတုံးခဲကြီးမဟုတ်ဘူးနော်လဲလဲမို့ရှီတော်လဲမို့ဒူးရယ်ပေါင်းရယ်မို့ဘာသဘောတာဟုတ်။ဖောက်ပြန်တဲ့သဘောတာဟုတ်တယ်။ဘာသဘောနဲ့ဖောက်ပြန်တဲ့သဘောဟုတ်ကဲ့လား။ဘသူကပြနေတာ။ကံအကျိုးပေးထားသောခန္ဓာဉာဏ်ရုပ်နှစ်ပါးဟုတ်တယ်နော်။ကံကအကျိုးပေးထားလို့ရရှိထားသောဒီခန္ဓာကိုကြီးကသူတတ္တိတကောအမျိုးစုမပြနိုင်ဘူးလား။ပြနိုင်တယ်။မပြရအောင်တားထားလို့ကိုရလားမရဘူးဒီခန္ဓာကမပေါ်ရအောင်တားထားလို့မရဘူးသူ့ခန္ဓာကိုယ်ကြီးကကိုတို့ကကြီးကြီးမကြီးကြီးသူကအမြဲတမ်းလို့ဖောက်ပြန်နေတာဟုတ်ကဲ့လားကြည့်ရင်လည်းဖောက်ပြန်တယ်မကြည့်လည်းဖောက်ပြန်နေတာပါတရားမှန်သူ့ခန္ဓာတို့ပြည်ဒီမှာအမြဲတမ်းပါဖြစ်နေတယ်ဖောက်ပြန်နေတယ်ဖောက်ပြန်နေတယ်မကြည့်လို့တာလည်းမတွေ့ရဟုတ်ကဲ့လားညံကလေးနဲ့ထောက်ပြီးတော့မကြည့်လို့တာလည်းမတွေ့ရညံနဲ့ထောက်ပြီးတော့ကြည်မှတွေ့တယ်အခုယောဂီများဆိုရင်ခန္ဓာကိုညံလေးနဲ့ကက်ကက်ပြီးကြည်မှဘာကိုတွေ့တယ်ဖောက်ပြန်တဲ့သဘောကိုတွေ့အခုတရားနာနေတဲ့အချိန်လေးသတိထားကြည့်ပေါ့ခုနာယူဝဲကြော်လာခန္ဓာကိုကဟိုနာကတမျိုးဒီနာသူမပေါ်နေဘူးလားမပြနေဘူးလားပြနေတယ်
မပေါ်အောင်ဆူတောင်းထားပါလားမရဘူးเนาะဒီမပေါ်ရအောင်အခုကြီးဒီခုချကြီးပါလားခန္ဓာမှာဟိုခုဒီခုချကြီးရသလားမရဘူးဘာဖြစ်လို့လဲသူ့ပင်ကိုယ်ကဟောက်ပန်ဟုတ်တယ်เนาะခန္ဓာတို့မြည်ဒီမှာဘယ်ခန္ဓာပဲဘယ်အချိန်လဲပဲဖောက်ပြန်နေတာပဲယဟန္တာတို့လည်းဖောက်ပြန်ခံနေရတာဒါကာယိကဒုက္ခဝေဒနာလေယဟန္တာတို့သဏ္ဍာန်မှာကာယိကဒုက္ခဝေဒနာရှိတယ်ဘယ်ယဟန္တာတို့သဏ္ဍာန်လဲစေတသိက်ကဒုက္ခသာမရှိတာနော်ဘုရားရှင်ရဲ့ယဟန္တာတို့သဏ္ဍာန်မှာဘာဒုက္ခရှိတယ်ကာယိကဒုက္ခဒီခန္ဓာကြီးကဆင်းရဲတယ်ဘုရားရှင်ခါတရကောင်းနေမှုတို့ခါတော်တွေကြိုက်လို့နော်အားရှင်မတော်တွေမှာတွေ့ကြည့်ဦးလို့ဆရာဇီဝကကခွဲစိတ်ပြီးခဏခဏဆေးထည့်ရတခါတည်းရန်ကြဝန်းတော်တွေမသွားပြန်တော့ဘူးဘုရားရှင်ဝန်းသွားအောင်ဆိုပြီးဆေးတည်တဲ့ဆရာဇီဝကလာကြွေးရပြီအဲ့ဒါတည်းကဘာဒုက္ခတွေလဲကာယိကဒုက္ခပြန်ပြောပါခန္ဓာရှိလို့ဝေဒနာရှိဘယံမှာလဲဝေဒနာရှိတယ်ခန္ဓာ၅ပါးလေးတရားဓမ္မတို့ရုပ်ခန္ဓာဆိုတာပေါက်ပြန်တဲ့သဘောအစုဝေဒနာခန္ဓာဆိုတာခံစားမှုသဘောအစုကောင်းမကောင်းခံစားမှုသဘောအစုသင်္ခေခန္ဓာဆိုတာမှတ်သားမှုသဘောအစုသင်္ခါရခန္ဓာဆိုတာသူ့ပြင်စိတ်ဆော်မှုသဘောအစုစိတ်ဆော်တဲ့တိုက်တွန်းတဲ့လှုပ်ဆော်တဲ့သင်္ခါရခန္ဓာဆိုတာကဝိညာဉ်နဲ့ခန္ဓာဆိုတာတိတက်တဲ့သဘောအစုသူ့ကိုပေါက်ပြန်ခံစားမှတ်သားပြုပြင်တိဝိဉ္ဇဉ်ငါးကြီးခန္ဓာမှာပေါက်ပြန်ခံစားမှတ်သားပြုပြင်တိဝိဉ္ဇဉ်ငါးကြီးခန္ဓာမှာပြန်ဆိုပါပါလေပေါက်ပြန်ခံစားမှတ်သားပြုပြင်တိဝိဉ္ဇဉ်ငါးကြီးခန္ဓာမှာဒီတရားအားထုတ်တဲ့ပုံခန္ဓာ၅ပါးကိုနားလည်ထားရနော်ခန္ဓာ၅ပါးကိုကျွဲရတဲ့နံပါတ်1ရုပ်ခန္ဓာဆိုတာဘာသဘောပြန်ပြောအပ္ပနဲ့သဘောဝေဒနဲ့ခန္ဓာဆိုတာကောင်းမကောင်းခံစားတဲ့သဘောအစုသင်ရဲ့ခန္ဓာဆိုတာမှတ်သားမှုသဘောအစုမှတ်သားတာဒါအမေဒါအဖေဒါသားဒါညီကိုမောင်နှမစသည်ရပြီအဲ့ဒါသင်ညာနဲ့မှတ်ထားတာဟုတ်ကဲ့လားအဲ့ဒါလို့မှတ်သားမှတ်သားနေတဲ့သဘောလေးကိုဘာလို့ခေါ်လဲသင်ရဲ့ခန္ဓာသင်ရဲ့ခန္ဓာမမီအောင်မြဲလှုံ့ဆော်ပေးနေတဲ့သဘောကိုကြတော့သင်္ခါရခန္ဓာမမီအောင်လှုံ့ဆော်တယ်တိုက်တွန်းနေတယ်ဒီခုနဲ့တကူမမီအောင်မမီအောင်မမီအောင်လှုံ့ဆော်ပေးနေတယ်နော်အိုတရားနာနေတဲ့ခါမှာတကူမမီအောင်ညာလေးနဲ့စိုက်ပြီးခန္ဓာညာနဲ့မမီအောင်မမီအောင်မဲ့အဲ့လိုမဲ့လှုံ့ဆော်ပေးနေတဲ့သဘောလေးကခန္ဓာလို့ခေါ်တယ်သင်္ခါရခန္ဓာလှမ်းပြီးသိနေတဲ့တကူဒီတကူဒီလိုက်တိတိနေတဲ့သဘောလေးကြတော့ဝိညာဉ်နဲ့ခန္ဓာဖြစ်ခန္ဓာပဲနပါသာယောက်ျားလည်းမဟုတ်ဘူးနော်ဘုန်းကြီးလည်းမဟုတ်ဘူးယောက်ျားလည်းမဟုတ်ဘူးသီလရှင်လည်းမဟုတ်အမျိုးသမီးလည်းမဟုတ်ဘူးခန္ဓာ၅ပါးသာဟုတ်လူလည်းမဟုတ်နတ်လည်းမဟုတ်ဗြဟ္မာလည်းမဟုတ်ဘူးခန္ဓာ၅ပါးသာဟုတ်အဲ့ဒါလို့ခန္ဓာကိုခန္ဓာ၅ပါးလို့ခန္ဓာ၅ပါးကိုခန္ဓာ၅သိရင်ငါဆိုတဲ့အတ္တတ္တိပြည့်ညတ်စင်သွားမယ်နံပါတ်တဲ့နော်ငါသည်စာသည်သုတ္တမယသည်စိဏမယအတိတိတောက်ွဲသွားလိမ့်မယ်။ယောက်ျားဆိုတဲ့သဘောကအမည်နာမသုံးဖြန်။ယောက်ျားလို့နော်။ကလလရည်ရည်တည်စီတုံးကယောက်ျားမိမလို့ရှိရလား။နောက်မှတပြေးပြေးတပြေးပြေးနဲ့အိတိယဘာဝယုပရိသဘာဝယုလေးတွေအမည်ဝန်ကောင်းနဲ့မှဖြစ်လာ။ဝေးတော့မှနှစ်လသုံးလကြောင်မှဖြစ်လာ။နော်ဒီခန္ဓာဖြစ်ဖို့အတွက်ပထမကအမေဘနှစ်ပေါင်းအကြောင်းရင်းခံပြီးတော့ကလနာရည်ကြီးဖြစ်လာအဲ့ဒီကလနာရည်ကအလွန်သေးသေးနဲ့ကလနာရည်ဖြစ်အဲ့ဒီကလနာရည်ကတပြည့်ပြည့်နဲ့အမြုပ်ကလေးဖြစ်လာမြုပ်တုံးလေးဖြစ်လာအမြုပ်တုံးလေးကနေပြီးတော့အသားချက်ဖြစ်လာအသားတုံးလေးတော့ဖြစ်လာအဲ့ဒီအသားတုံးကနေပြီးတော့ခက်မှ၅ပါး၅ပါးဖြစ်လာခေါင်းလုံးလုံးလေးပုံသားလေးလက်လေးနှချောင်းလေးအစလေးပေါ်လာခြေထောက်နှချောင်းပုံတိုင်းပေါ်လာခက်မှ၅ပါးပေါ်လာပြီးတော့မှအင်္ဂါရက်ဒီစုံလာလက်ပုံသဏ္ဍာန်ခြေထောက်ပုံသဏ္ဍာန်ခေါင်းပုံသဏ္ဍာန်ပေါ်လာ
ပြီးတော့မှအိထိယဘာဝယုတ်ဥရိတဘာဝယုတ်ယောက်ျားမိန်းမဖြစ်နေဖြစ်ပေါ်လာနော်ပြီးတော့မွေးဖွားလာတယ်ပေါ့ဗျာအဲ့ဒီမွေးဖွားလာပြန်တော့လေအမိနာမပါရဲ့လားအမိနာမမပါဘူးနာမည်မပါဘူးမရှိတော့ဘာလို့ရလဲချက်ရဘာဖြစ်လို့အမိနာမချင်းရတယ်လဲခေါ်ဝေသုံးဆွဲဖို့အတွက်သူ့ကိုနာမပညာလို့ခေါ်တယ်ဟုတ်ကဲ့လားဘာလဲလဲနာမပညာအမိနာမခေါ်ဝေသုံးဆွဲဖို့အတွက်ကိုယ်ကိုယ်တို့နာမည်ရောက်စီရတော့လူအသိညာရှင်ဝါယမင်းသားဆိုတာအသိညာခေါ်ဝေသုံးဆွဲမှုလို့ရှိတယ်အဝိသေသဝိသေသနာပုတ်နဲ့ဝိသေသရာပုတ်ဆိုရှိဝိသေသနာပုတ်ဝိသေသပြုထားတဲ့နာမည်လေးတစ်ခုညောင်ဦးဆရာတော်ဝိသေသနော်ဩရှင်ဝိုင်းမင်းသားဆိုတဲ့ဥဒ္ဓဝိသေသညာဟုတ်မပြထမ်းဖို့သူကပြထမ်းတာကညောင်ဦးဆရာတော်ဆိုတဲ့နာမည်ကိုအကြီးကပြထမ်းတယ်ဒါပညာနယ်ပယ်ထဲမှာပြထမ်းတဲ့နာမည်လေးပြောတာနာမပညာဤတမုဟပညာရဲ့နာမပညာရဲ့အတ္တပညာရဲ့ကဏပညာရဲ့ရှိဝိဇာမဏမဝိဇာမဏပညာအဝိဇာမဏပညာရှိအဲ့တော့နာမပညာတမှုကပညာဆိုပေါင်းထားတာခန္ဓာကိုယ်ကြီးမှာရုပ်အစုနာမ်အစုတွေပေါင်းထားတာရုပ်အစုဝေဒနာအစုပညာအစုသင်္ခါရအစုဝိညာဉ်အစုပေါင်းထားတာအပေါင်းစုတနည်းအားဖြင့်32ပါးသောကောဋ္ဌာတိကစုပြီးပေါင်းထားတာအပေါင်းစုခန္ဓာကိုယ်ကြီးကဏပညာအခြေတရတဏဖြစ်တယ်နော်အခြေတရတဏပုံတရဏလေးဖြစ်တယ်အခြေတရတဏဖြစ်သမုဟပညာသမုတ်ထားတာနားလဲပြီနော်ဒါမိသည်ပုဂ္ဂိုလ်လည်းသမုတ်ထားတာဘုန်းကြီးရဲ့အမျိုးသားရဲ့သီလရှင်အမျိုးသမီးရဲ့လည်းသမုတ်ထားသမုတ်ဒီ level ထဲမှာတကယ်ရှိနေတယ်ဘယ် level ထဲမှာရှိတယ်လဲမင်းရင်ပညာ level ထဲမှာရှိပညာ level ထဲမှာရှိနော်ပရမတ် level ထဲကိုကြည့်လိုက်တော့ရှိရလားပရမတ်မျက်လုံးနဲ့ကြည့်ရင်ကြည့်ဉာဏ်ဉာဏ်လေးခြံပြီးတော့ဝင်လေထွက်လေကဲခတ်ပေးကြည့်။အဲဒီနာတိပြားလေးမှာလေးလေးဝါးဝါးလေးရှိပြီးတော့ဝင်လေထီထီထွက်လေဒီစစ်တိုင်းမှန်။ဒါကလည်းဖောင်းနာပိန်နာမှန်နေတယ်စိတ်ကဝမ်းမဲ့မှာထောက်ပေါ့။ရေခဲချူသွင်းတဲ့ကရင်ကြီးဖောင်းတက်လာတာ။ချူသွတ်တဲ့ရေပေးကြသွားတာ။အဲ့ဒါလိုဖောင်းနာပိန်နာကိုထောက်ကြည့်ထောက်ကြည့်။နာတိပြားမှာပဲစိတ်ကိုထောက်ကြည့်ထောက်ကြည့်။ချူချိုက်နေတယ်။နာတိပြားလေးမှာရှူချမ်းဖို့သဘောဟာယောက်ျားဟုတ်ရဲ့လား။မိန်းမဟုတ်ရဲ့လား။ပုဂ္ဂိုလ်တော်ဟုတ်ရဲ့လားဝါယောတဲ့ယုတ်တရားအဲ့ဒီရှုမှုသဘောကိုသိနေတာဆိုင်မှုသဘောကိုသိနေရှုမှုဆိုင်မှုလေးသိတည်နေတဲ့သဘောလေးကနန္တရားကဲယောက်ျားလည်းပြောက်မိန်းမလည်းပြောက်ပုဂ္ဂိုလ်ချက်ကြီးပြောက်ပြီးကြီးခန္ဓာကြီးပြောက်ပြီးတော့ရှုဆိုင်တဲ့သဘောလေးရဲ့သိနေတဲ့သဘောလေးရဲ့ဒါပဲရှိဟုတ်ကဲ့လားရှုဆိုင်နေတဲ့သဘောကဝါယောတဲ့ယုတ်ဟုတ်ကဲ့လားစုမှုဆိုင်မှုလေးပေါ်မှာသိနေတဲ့သဘောလေးကနံကဲဘာနဲ့ပါရှိခန္ဓာကိုယ်တော့မှာဒီကိုယ်ကာယကြီးမှာဘာနဲ့ပါရှိတယ်ဣတိမကရုပ်တော်တွေဖောက်ပြန်နေတဲ့သဘောလေးနဲ့လမ်းပြီးသိနေတဲ့သဘောလေးဒါပဲရှိတောင်သဘောတင်းသဘောထုံသဘောကျင်းသဘောကိုက်သဘောခဲသဘောဒါကရုပ်တရားရုပ်တရားဒီတောင်းတာလေးကိုသိတယ်တင်းတာလေးဘယ်နဲ့တောင်းနေတယ်တင်းနေတယ်ထုံနေတယ်ကျင်းနေကိုက်နေခဲနေအောင်သာကားပါလိမ့်။အန္တေတိတိနေတာလေးကနာတက်ဖြုတ်ဖြုတ်တလုတ်လုတ်တရွရွတမမခန္ဓာကိုယ်တကူလုံးမှာပြောင်းလဲနေတာလေးကဖောက်ပြန်ပြောင်းလဲနေတာလေးကသူတည်းဖောက်ပြန်ပြောင်းလဲမှုသဘောလေးကိုတိနေတဲ့တလုံးချင်းတို့လည်းတိနေတဲ့သဘောလေးကနန္တရာယောက်ျားခန္ဓာရှားလို့ရတာမိမခန္ဓာရောပုဂ္ဂိုလ်တရားဝါကောမရမဆရာကလေးတစ်ခုနဲ့မှတ်နေတာလေးတို့ဒါပဲတွေ့ခန္ဓာကြီးပြောက်ပြီဒီအထေတရတ္တန်လေးပြောက်နေတာခြေပြောက်နေရကြီးခန္ဓာကြီးပုံစံကြီးပြောက်ပြီးတော့မဆီရကလေးနဲ့မှတ်နေတာဒီဝေဒနာမှတ်လို့ရှိရင်ဝေဒနာမှာကျင်းနေတယ်ကျင်းတာတမျိုးတောင်းတာတမျိုးကျင်းတာတမျိုးအောင်းတာတမျိုးပေါ့သတိထားကြည့်အဲ့ဒီများများဖောက်ပြန်တဲ့နေရာလေးကိုစိတ်ကစိုက်ပြီးကြည့်လိုက်တဲ့အကြည့်ခံဖြစ်တယ်ဖောက်ပြန်မှုသဘောဒီထုံကနေကျင်းကနေတိုက်ကနေခဲကနေပူကနေအေးကနေတောင်းကနေတင်းကနေတခုနဲ့တခုမတူတာလေးပြည်ဩပူတာအေးတာမို့အေးတာဒီတောင်းတာမို့တောင်းတာဒီကျင်းတာမို့ကျင်းတာဒီထုံတာမို့ဟုတ်ကဲ့လားဩ
ဟာလေးကြည့်ပြီးတော့ပြောရှိနောက်တက်ပြီးတမျိုးပေါ်လာကျင်းနာကြည့်နေပြီအောက်နာလေးပေါ်လာအောက်နာကြည့်နေတယ်ကြိုက်တာလေးပေါ်သွားကြိုက်တာကြည့်နေနေနဲ့ရမ်းတလို့ဖြစ်လာခန္ဓာကြည့်နေတဲ့ခဏတကူလေးပြီးကြောက်လုံးကြီးနဲ့ဖိချသားတော့ပေါ်ကဖြစ်လာကြောင်းလေးပြီးပေါ်လာတခါနဲ့ပေါ်ပြီးဖြစ်နေပြန်ဒါမိမိစိတ်ကြစားလို့စိတ်ဖြင့်တတိဝရိယဉာဏ်တို့ဖြင့်ခန္ဓာကိုယ်အကဲကဲကြည့်တဲ့အခါမှာခန္ဓာအနေထားလေးတွေရအမျိုးစုံမှာဖြစ်နေတယ်ဖောက်ပြန်ပြနေတယ်ဟုတ်ကဲ့လားခန္ဓာကိုယ်ရပါဖြစ်နေတယ်အမြဲတမ်းဖောက်ပြန်ပြနေသူဖောက်ပြန်တာကိုဖောက်ပြန်တဲ့သဘောကိုသိဖို့မလိုဘူးလားဖောက်ပြန်တာပုဂ္ဂိုလ်တရားလားယုတ်တရားလားအောက်ပြန်မှုသဘောလေးကိုသိရတာယောက်ျားယောက်ျားမင်းမပုဂ္ဂိုလ်တရားလားနန္တရားလားအာနဲ့ပါရှိယုတ်နာနဲ့ပါသာရှိတယ်။အာနဲ့ပါရှိတယ်။ယုတ်တရားနဲ့အန္တရာသာရှိတယ်။သူယုတ်နာကိုငါအဖြစ်နဲ့အရှင်ခံလို့ရမလား။ပုဂ္ဂိုလ်အဖြစ်နဲ့တတ္တဝါအဖြစ်နဲ့အသက်စီဝါလိပ္ပာအဖြစ်နဲ့ကံတည်းပြလို့ရ။ကျင်နာကိုကံကြည့်လို့ရ။အောင့်နာကိုအေးဖောက်ပြန်တဲ့သဘောကပရမတ်။ပရမတ်တရားရွာတမောမောတဖြုတ်ကိုသူကခါကြအနေရဆိုင်ရခက်အောင်ဒီပေါက်ပြန်တယ်ဘလို့မထိုင်မရအောင်ပေါက်ဘူးထားလို့မရအောင်ပေါက်ပြန်လှုပ်လို့မကင်လို့လှုပ်လို့မရတော့ပေါက်ပြန်တယ်ဒါပေမဲ့ယောဂီပုဂ္ဂိုလ်ကခါပြန်ဒီမျက်စိမိတ်လို့မှမရဘူးဆိုမျက်စိအနေငယ်လေးဖွင့်တယ်မျက်စိအနေငယ်လေးဖွင့်ပြီးတော့ခန္ဓာကိုယ်ကိုအဲ့ဒီထင်ရှားသောနေရာကိုစိတ်ကမြတ်တိုင်းကြည့်ခန္ဓာများများပေါ်နေတဲ့နေရာလေးကိုစိတ်ကမြတ်တိုင်းကြည့်ဖောက်ပြန်နေတဲ့နေရာဒီပေါ်မှာစိတ်ကညှိုးပိုင်းပြီးခက်ခက်ပြီးအကြည့်ခန္ဓာသည်အကြည့်ညာအောင်မှာတကူချင်းတကူချင်းပြောင်းလဲနေတော့ဒီကကနေမောကနေဖုံးနေတောင်းနေတင်းနေပေါ်လိုက်ချုပ်လိုက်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 ပေါ်ပြီးချုပ်ပြောင်းနေတဲ့သဘောဟာဒါဒုက္ခသစ္စာဟုတ်ကဲ့လားစင်းစင်းရဲရဲနဲ့ဖြစ်လဲပြည့်လဲသဘောလေးကဘာသစ္စာလဲဆိုဒုက္ခသစ္စာတက်ကိုညာနဲ့ကပ်ပြီးကြည့်ဟုတ်တယ်လားဒီကံမိကြီးဇောတင်မိကြီးဒါကိုယဟန်တော်အရှင်မြတ်ကဖះခြင်းအဲ့ဆိုဗျာတပိတော့နံပါတ်တဲ့ဆင်းရဲနေတဲ့ခန္ဓာဒုက္ခသစ္စာပြီးပါပြီနော်တပိတော့ယုတ်တိယုံဉာဏ်ဓမ္မသင်္ခါရတရားတွေအမြဲဖြစ်နေတာဖြစ်နေတာပြီးတော့တွေးပြီးကြည်ပြီးဒီပြီးတော့ဆောင်ထားနေတယ်ဗျာနံပါတ်တဲ့နံပါတ်တဲ့ကိုတပိတော့မြင်အောင်ဆောင်ထားပါမယ်တဲ့နံပါတ်နှစ်ကတော့ဗျာဆင်းရဲကြောင့်မှသမုဒ္ဒယသစ္စာလို့ရှိနေပြာတရားများအထုတ်ပြီးဝေဒနာတွေဖောက်ပြန်တဲ့ခန္ဓာကိုပေါ်လာပြီးဆိုဒီဖောက်ပြန်တဲ့အာယုံကိုမခံစားခြင်းဘူးတက်တအောင်လို့ရှင်ကဒီဝေဒနာကိုတက်တအောင်ဘယ်လိုလုပ်ရကောင်းမလဲအဲ့ဒါတဏှာဟုတ်ကဲ့လားလို့ရှင်တဲ့တဏှာရွှေ့ခြင်းတဲ့တဏှာကြောင်းခြင်းတဲ့တဏှာကုရှင်တဲ့တဏှာဟုတ်ကဲ့လားအဲ့ဒီတဏှာဆိုတာသမုဒ္ဒယသစ္စာအဆောင်ပါတပိတော့လှုပ်ရှင်တဲ့စိတ်ကိုမလှုပ်ရှင်တဲ့စိတ်ပြတတိနဲ့ထိချက်။အော်လှုပ်ရှင်နေပါလား။ရှင်းစိတ်ကိုနောက်စိတ်ပြောင်းလှုပ်တတ်ရှင်နေတော့တော့ပြောက်ပါ။ကိုယ်ရှင်တဲ့စိတ်ပေါ်တယ်ဗျာ။ကိုယ်ရှင်တဲ့စိတ်ကိုရှင်းစိတ်ကိုနောက်စိတ်ပြန်ဖြတ်ပြီးညံနေတော့တော့ရက်သွားတယ်ဗျာ။ချွေးကျင်တဲ့စိတ်ပေါ်တယ်မရှိဘူးဗျာ။တိခါကြီးတော့ပျောက်သွားတယ်ဗျာ။စိတ်မှာပေါ်တာကိုအဲမှာပေါ်တာလေ။ပေါ်တာစိတ်မှာပေါ်တာနော်။အဲမှာပေါ်တာစိတ်မှာပေါ်စိတ်မှာချုပ်တော့သွားတာရှိစိတ်ကိုနောက်စိတ်နဲ့အကဲကပ်ပြီးကြီးစိတ်တဏှုပ္ပတနာတာတာရာကစိတ်တံတာရာကစိတ်တံပဇာနာတိတာဒေါသစိတ်တံတာဒေါသစိတ်တံပဇာနာတိဝိခိတစိတ်တံဝိခိတစိတ်တံပဇာနာတိပြန်လို့ရင်ပြန်လဲမှသိပါချေပြန်လဲဖို့ဆိုကျွန်တော်ပြန်ပြန်ထိန်လိုက်ချက်ချင်းတတိနဲ့ထိန်လိုက်မကုတ်စီနဲ့မလှုပ်စီနဲ့မကြွနဲ့ကြောင်းစိတ်ကိုစိတ်နဲ့ကြည်ရတယ်နော်ရှင်းစိတ်ကိုနောက်စီနဲ့ပြန်ကြည့်ဒီခံဘက်မှာဒီခံစိတ်ကိုစောချတယ်ခန္ဓာကိုတောင်းမထားနဲ့အဲ့ဒီရှိဖောက်ပြန်မှုများပြီဆိုခန္ဓာကိုတောင်းမထားနဲ့တင်းမထားနဲ့အောက်မထားနဲ့စိတ်ကိုစောချတယ်ခန္ဓာစောချဒီလိုလေးပုံမှန်လေးပုံမှန်လေးအဲတခါတည်းမျက်စိမိတ်တို့ဘုလို့မအစင်မပြေဘူးမျက်စိတွေမပွင့်တဲ့ပွင့်နေပွင့်စိတ်ကိုတော့အဲ့ဒီခန္ဓာများများပေါ်နေတဲ့နေရာဖောက်ပြန်တဲ့နေရာတက်ကိုစိတ်ကညှိုးပိုင်းပြီးကြည့်အကြည့်ခန္ဓာသည်ခဏခဏလိုရွှေချားနေခဏခဏပြောင်းလဲနေတာရှိရှိစိတ်စိတ်ကလေးပေါ်လာတဲ့အချိန်ချင်းပြောင်းနေတယ်ချင်းပြောင်းနေတယ်ဩခန္ဓာခင်းတဲ့စိတ်ခင်းနေတာလေတဏှာသတ္တမှုတရားသစ္စာ
खाना को ये को तब ताऊ लोच नहीं रहे तब समोप जाते हैं जिसे कि अच्छी लाम अच्छी लाम जान की ओ सही मार दे सही तो अलू लू नियंग वाला ऐसा भी यार है तभी तो समोप जाते हैं सागो हीलो खाना को दिखा जाए भी सांता वाले भी यार ऐसा भी यार तभी तो जो का चो नियंग जे ते यार सोना तभी तो खाना ये दबोले उपमाने ना चीने ये चीने चीने तभी तो दी ဖြစ်တာပြတ်တာကိုမြေပါမြတော့ဒီတော့နောက်တော့ဖြစ်ဖြစ်ဖြစ်ချင်ပြီဖြစ်ဖြစ်ဒီကိုမကြည့်ချင်တော့ဘူးဖြစ်တာလည်းမကြည့်ဘူးဒီဖြစ်ချင်းပြည့်ပြည့်ဖြစ်ဖြစ်ဒီကိုမကြည့်ချင်တော့ဘူးမမြင်ချင်တော့ဖြစ်တာအဲနေပြည်နာညာရောက်လာတယ်ရှင်ဘုရားဘုရားညာဆိုတာဖြစ်တာပြတ်တာကိုပထမကြည့်ဘယ်ကညာဆိုတာကတော့အဖြစ်တည်မြင်တာခန္ဓာအဖြစ်တည်ဖြစ်တည်မြင်တာဘယနာဆိုတော့ကြောက်လာခန္
哦，看来要先来。啊，都给你都搞得啥不稀奇啊？这个路啊，地铁下的不稀罕，地龙马路都给你包浆。我也到那个边站到，都得改到那个票。都都看，都给你都搞得啥个？啊，公路在高在大，你个没样的，好哇？这个路没两位比你样的，好哇？这个路嘛，加上路边住宿看你样的，好哇？OK 了，啊，路老公民我也路。大半那个月嘛，大半那个月有一万个月嘛，有一万个月，我也有去的，我也给这样，六年看下没，一点也没事。这第六年对吧？我要阿弥陀佛，阿婆哇，这个的这个的啥物事吧？啊，我那些这个的这个的啥他妈的老几？新鲜的东西我都搞不了，起码嘛呗。这里我已经挨过要多的不够。年差的干部编辑干嘞，没得好找。阿婆干嘞，没能力，别把我讲没能力。干部编辑喏，这个老板嘞，没能力比你还好啊。说不话啥，都客气喏。新业绩一提，强大的说的，阿古路年年的你会没有？都给你碰到一下，你现在朋友多的，别讲不，别讲这东西，啊，有事别讲。有就别讲说了，看那个人嘛，阿大么些，有的几百多，啊有不嘛，有的真个巧个的，看那这个路啊，安徽的曹庄出的鼓浪路，鼓浪路，那确实就别讲的人家说，那包，顶端个的西北道，一直在慢慢到家，唯一吧，南北道一按一点，啊南要有阿路，看小路，阿姑都看小。阿哥都看到，喏，啥道哥被别人不够的，人家的穿的少，等一下，等下到你穿啥被别人穿看那被别人花被别人被别人，快点不被别人打死的不够，等下他们都看别人不够的，有钱人都看别人不够的，哎，你阿哥都看这样，对两个的许多，做的是假的嘛，对假的嘛，做干干嘛？你们肯定你没的过了。阿哥，你刚说的那个，阿妈咪，那路米那个妈爸咪，哎，你阿哥都干爷，干嘛你们爷？这里你们工作们，我也懂，钱没多余的面了嘞，没工余的面了嘞，亏你工余的面了嘞，亏你工余的个阿叔比你阿龙，就是亏你工余的，拿来去看，哎呀，确实是这样，你说啥看下来好啊？对吧？我也当下毕业了，接到亏的工人呀的，接到亏工人呀的，少了。啊，当地的肯定穿配色，啊，有外加，那么一个那个别强了，别强比的，哎，你有的呀，看那边偏偏多，看那边边比边比亏，再比少边，在你嘛，金光苗苗说，这些来么得来么得那来么好，不话报苗苗说，看啥也得不话。金牌多，我也；单步多，我也；标步多，我也。单步超一些的，哎，单步超那个撇叉，我也听你了。几个都高木的，比我们细的不够，棉薄啊，我也比那半点标没做，都那么松木的那他妈的。朋友啊，我也比腰鼓的，我也比腰鼓的对等比较你，低的、面部的、面盖的，所以可能那远嘛。地龙多嘞，他不一样，芦苇他妈的，地瓜皮他妈的，挨着国货，那些都搞不明白。
อ๋อนี่ดาดีกูงูจุ้ยนี่ดาดีเมียงไงอ่ะเอ้อล่ะกูเจ้าแล้วกูตีเด็กกันเจ้ากูมาตีเด็กปกติเราไม่เจ้ากูเจ้าเด็กเจ้าเด็กกูตัวลูกไปกูตัวพี่เนี่ยอากูตัวพามาลูกอ่ะเต้นเนี่ยเล่นตัวเมียอากูตัวเนี่ยปัดเต้ไปร้องมาอากูตัวผมมาลูกไปยังไงสิอากูตัวกันเจ้าทุกข์ยาวนี่เนี่ยปกเมียนี่ด้วยแกเอ้อล่ะดีกูเลยตะขานะสิกะอายุนี่อยู่วิตามาดีจีเอ้อมียองมิดเช่น ยกันดีจุกดีปงนานอารมณ์จับเสียก่อนเลยนะมาดูตุกดีปุ่นนี่เราอกุลตุกดีปงนี่จ้าเรายุ่ยเนี่ยดิชอบจ้าตุกดีกามาตุกดีคนนั้นปงลูกคนเนี่ยดิชอบแท้เนี่ยลูกบุกเอ็ดกามาตุกดีคนนั้นปงลูกคนยามันเนี่ยเสกันเลยตุกดีปงเนี่ยมาป่ะตุ๊ดอยามันเนี่ยเสบุญจ้าเราจะช่วยยามันก็ยิ่งสั่งเลยชิมจูอ่ะจูอ่ะปีศาจโอ้ปีศาจก็ร่าปงนี่อีกก็ว่าก็ร่าปงนี่สรุว่าก็ร่าปงชิ สรุว่าการะตัวนั้นขนาดเลี้ยบชิดเป็นมาจิตนั่นตาชีบยมุชิจิโยยมุชินั่นตาชีบไอ้ที่พยายามไปไม่ไปยังตัวเลยทบกูเลยจ้ะแต่ยันหน้าเวไม่ยาวยมุชิแต่ชอบยามาจีดอยู่ตาชีบดอนามาชิเด็กขนาดจีกาดีมีขู่เวมีขู่เวแก่ตัวเวจีโมดันเต็งใจอารมณ์ปอบปาลอกขนาดนั้นสิ จีได้ไหมจะช่วยจะช่วยยามาจีที่ขานาโกยต้องกาวล้อสิแต่เขาอุตส่าห์ดูไม่สวยต้องกาวมันนี่เราแต่เราขานาจีจะตุลขานาจีจะไปไหมตัวมันน่ามั่งสิน่ามั่งสิลูกพยายามไปไหมเดียร์ดีน่าเวียนห้องนี่เรียกเดียร์ตัวมันจานเลยพออินดูขานาจับเราสรุว่ากันเป็นสรุว่ากันนะพ่อขานางาบาสีเดียร์ตัวเราเดียร์น่าไหนเนี่ยสุบยามาจีเดียร์น่าไหน เดี๋ยวนั่นเองนะยามาจีดีสิคือนั่นเดียวมีอะไรไหมอันเดียวเดียวนั่นเองนะกูรู้เดียวไว้ยี่มาคุยรู้เดียวไว้มาต่อมาเนี่ยยามาเรียนมีอะไรสิ่งนี้แต่สามเดียวเขาเนี่ยยามาตุลูกะอันนี้เราอยากไปเดียร์ดีน่าจะจิรุดีกันนั่นเองเรียมาพิจารณาโอลูดีกันเรียมาพิจารณาไปขนาดเดียวกันไปตุลูกะเด็กสาวก็ยกกูนางก็ท้าวไปเปล่าเลยเด็กคำตุลูกะชิงกันเนี่ยโอ้ทุกข์ขนาดกูจะไปทุกข์ได้ มีเนี่ยได้สุยโอ้เจดีย์วิสิกาเป็นตัวก็ต่อจากพิมพ์เนี่ยตัวมันก็จีบป้าต่อจากชีจีบป้าสกุลอะไรจีบป้าต่อจากเนี่ยพระสิทธาวิจารณ์เนี่ยชีตัวมันติญญาบ้าญาบ้าจีเตียรี่กูน่าเลยจังเนี่ยพิเศษกิสามีตัวเป็นเล็บเช่าเดียดีดอกกุยทานเล็กกูจะสร้างเราไปจ้าเลยได้สุดีตัวมันตัวก็พยายามจูดีมีรูปพิเศษน้องอ่ะจีเตียร์เรามาดีกว่าอาญาปายาจีจังพามันอันตุเก ตัวดาบมาพิจารณาตัวดาบปานุติเดียติญญาเนี่ยยากตัวเรื่องคำว่าทุเรียว่ามันจะเป็นนรกอย่างไรเอริชิมาเดียนะนาเรเด็กขาดจะช่วยโยบกุลเนี่ยพิมานะนาการยี่ดีเนี่ยตัวดาบเนี่ยธรรมกรีกับปกุลเนี่ยพิมาสิเดียนาบิทุเดียวนายเนี่ยขาดเด็กตัวดาบต่างกันเช่นวันเนี่ยปกุลยี่ดีแต่ยังมุลุเด็กขาดมาดิมิโยซิกองมุลุเรนอะกองมุลุเรนมิโยซิกองมาเป็นปอกกองเนี่ย อุ้ยดูคุณลูกดูการมาเนี่ยคุณลูกนี่ที่เขาสมารีเดียร์กูน่าอยู่เลยป้าตาแม่ตัวแม่สี่เนี่ยเอร่ามิวสิสุอะไรอย่างมิวสิโอเคนะที่ว่ามาตัวเด็กมาพิจารณาตัวมาตัวเด็กมาดีดูอ่ะที่นี่ป้าตัวแม่สุดดีอ่ะบอกว่ามาเนี่ยเป็นนรกอย่างวิโดแกมาตัวเด็กมาพิจารณาเอร่าดีมีอาชีพของพ่อเนี่ยเช่นมิวสิกอลูกถ้าจะพูดถึงกองมูลิกมาพิจารณา เดี๋ยวอาทุยามาคุมาเปลี่ยนเนี่ยเดี๋ยวมายามามาเปลี่ยนเนี่ยช้าก็มันลุกมาพิจารณ์ลุกมาจีนมาพิจารณ์ลุกเราไม่สอบพยาชีวะแค่ชาวต่างชาติไม่สอบพยาเด้อเอวิโดข้านาโกนี่เนี่ยจีนจีเนี่ยข้านาสุโกนี่เนี่ยเมียนมาปีกว่าเด็กพยาเมียนมาปีกว่าเด็กสองห้าวันแต่ประเดี๋ยวเมียนน่ะพูดเมียนมาปีกว่าเด็กสองเมียนมาปีกว่าเด็กพม่าเด็กไม่เก่งเชื่อป้าจีนเดียร์ดีกว่าพม่าเด็กไม่ดีวิโดจูซ่า อีกแค่ตัวเดียวดีอย่างแบบเด็กเด็กก็จะสั่งว่าสองท่าบาทเนี่ยมีเอาสองท่าบาทเลยแต่เด็กเจนเนี่ยสองท่าบาทเลยแต่มูดี้อาจจะสั่งว่าเจนอาจจะไม่เป็นไปได้ดีกว่าสองท่าบาทเลยเมื่อการเดินสั่งเลยเจนมันมีแต่ความดีกว่าสองท่าบาทเลยนิยมอาจจะสั่งว่าเด็กก็จะเนี่ยสองท่าบาทเลยอีกแค่ตัวเดียวดีเลี้ยบ้าตัวเดียร์เราเนี่ยก็ยังจิตนั้นเราบ้างจะจินตนาการอะไรเด็กอะไรเด็กสิ่งอาศัยเด็กก็จะมีแต่สองท่าบาทเลยพยายามตัดดูตรงนี้ก่อน
तादु खोबी ले देने की यहाँ तो हाँ सभी प्यार चिंगा यहाँ तो ने तेरे खाना गा वायु ने दमा दिखा रहा तो का देशा तमाटे मियां जी जा तो का शिक्षा तमोड़िया देशा पहने और जूझा जा जी नंबर दे तो का शिक्षा सुधा अबे लेबुं यासी ने दे तो का उसलू दे ना जी खाना गोरे मा अबे लेबुं यासी ने दे चंचं तो आकुत पहने और जूझा जा मैं कहते साथी यारी पामा पामा पे निर्योग आते साथ नेपे को याने मा पॉलवे लाओ आठो चालू तू मावाली ऐसा भैया ये ऐसा चो यहाँ डॉली हो और डाबां तो लागा नारा यहाँ डाली चोको जाए तभी तो त्याह हो रहा है फिर ऐडे त्याह ली को बिया भी चाह हो रहे हैं तेरे उधर दिखाना को बिया नहीं चांजी एं पैने पैया में दे या पौया में दे या मेरे मुबिया में दे या अच्छा जा सोमा दुखा सोमो यूं तो दे मुला तयाम लो चीनी जो भी तुरा को में तंगरो में ने देखा वो आलों लो देखा रहा वो तुरा को तना दे मा चीजी तुरा जेंजो दुखा सोमो यूं तो दलो दुखा सो यूं तो ने ओ चेंजां बामिया आजू ने जा बाजी चे� เทียนดวงเมียงโกจิตุปิโลนิพพานฉันตาโตฉันตามยาจีโกพยาธิบิดอมยาเลียนดวงติญาณตุเปเมมอปิยาบาลโกโตเยลุญญัญญาสุตองญาโกยาติตองติสวะตังปิโสเนญะปาสิโกตะติเอกุรุเตยาริจีเวไปปิสุตองอัญญะเปวิตะโลกะโลโกญัตตะกัมมะจันสิพยัญจะโอเมเตยัมมา ยาตระวะชันตาโกสิเยจะปาจิอันตระเกณฑ์เปตุชินเลงิชันตาจะปาจิอัลอัยยะมะยาตระวะชันตาโกสิเยจะปาจิอันตระเกณฑ์เปตุชินเลงิชันตาจะปาจิ อนันตสัจจาวะยาตระวะชันตาโกสิเยจะปาสิอันตระเกณฑ์เปตุชินเลงิชันตาจะปาสิเตยโหเตยนะยาตระวะชันตาโกสิเยจะปาสิอันตระเกณฑ์เปตุชิน เลงิฉันตาจะปาสิโอเสยนะพยาเปยังวาจัมมาจะปาสิโอเสยนะพยาเปยังวาฉันตาจะปาสิเมตตานะโลโอสีโตชวนยงจะปาสิเมตตายันตุโตตะโม อโบกิมปาสิเมตตาเยจังโพธิภิญญ์อิจัญญะปาสิปันตินะโลโพธิตองชวนยงจะปาสิโยเมตตาสวนกวาลวนอิจัญญะปาสิโยเมตตาสวนกวาลวน ยิ่งยันจะมาสิอิโตยุยะยะบงยะชาวอมตะเอมังอีนิบังโกเอกังทุกชาวยาวเสดอยันเนยะโคอาโจดัมยะยะบากาโกมีวาเสยะโยตหัน โอมาสังเจโอสังนักกะยินสัตว์ชีดัมยะลงสงบงตรงเจเดเพียงเพียงดัมยะชีชีดัมยะเวเนยะอาจารย์ปัจจิปิงาเวดีมยาเรตาทุกอเจตา อุตโตอเมียเมียยุโรมุจจะปะโกโล
ကျေးဇူးတင်ပါတယ်ဗျာအရှင်ဖျားလက်ချမ်းမှာချမ်းသာပါစေ။